ပြန်တဲ့မြအားလုံးမင်္ဂလာပါရိုကျွိုင်းကလည်းကြိုတက်လိုက်ပါတယ်ဒီကနေ့ကျွန်တော်တို့ရိုကျွိုင်းကလည်းတိဆက်ပေးမယ့်ဇာတ်ကားလေးကတော့ How to Train Our Dragon ဆိုတဲ့ဇာတ်ကားလေးပဲဖြစ်ပါတယ် Jaxen ဆိုတာကတော့အသက်6နှစ်အရွယ်ကလေးလေးဖြစ်ပြီးတော့အတန်းထဲကကလေးမာလေးတယောက်ကိုသဘောကျနေတာဖြစ်ပါတယ်တနေ့တော့လက်ထပ်စာချုပ်တစ်ခုကိုဝယ်ပြီးတော့သူကြိုက်နေတဲ့ကလေးမာလေးကိုလက်မှတ်ထောင်သွားထုတ်ခိုင်းနေပါသေးတယ်ကျွန်တော်တို့တို့ရဲ့နေရာတုန်းကဆိုရင်အင်းရှိသဲပုံကသဲရီကိုဝါဆန်းနေတဲ့အရွယ်ဖြစ်ပေမဲ့သူတို့ကတော့လက်ထပ်စာချုပ်တောင်မှဝယ်တဲ့နေပါပြီကောင်မလေးကညင်သာကြောင်ရုပ်ရှင်လက်မှတ်နှတ်ဆောင်ကိုပေးပြီးတော့လက်မှတ်ကိုထိုးပေးဖို့ကြည့်ကြနေပါတယ် ဒါကြောင့်ကောင်မလေးကလက်မှတ်ထိုးပေးလိုက်ပြီးတော့ရုပ်ရှင်လက်မှတ်နှစ်စောင်ကိုယူပြီးတော့သူ့ဆိုင်နေတဲ့တခြားကောင်လေးနဲ့ထွက်သွားခဲ့ပါလေ။အသက်၆နှစ်အရွယ်နဲ့စောင့်သေးကွဲနေကြတာမြင်မကောင်းပါဘူး။ဂျက်ဆင်ကသူ့ကိုအရန်အဖြစ်ထည့်ထားတဲ့အမ၅ယောက်ရှိပါတယ်။သူတို့ကမောင်ပြည့်သူကိုအတဲကွဲတာမြင်မြင်ကြပါဘူး။ဒါကြောင့်မို့လို့တသက်လုံးမောင်လေးကိုကူညီကြဖို့ဆုံးဖြတ်ကြပါလေ။ဒီလိုနဲ့ဂျက်ဆင်ဟာအသက်15နှစ်အရွယ်ကိုရောက်ရှိလာပါပြီ။ဒါပေမဲ့သူ့အမတွေဟာ CCTV နဲ့ကိုထိုင်ကြည့်နေကြတာကြောင့်လုံးဝလက်လက်မနေရပါဘူး။ ဒါနဲ့ဈာပြက်ကြော်ညာလေးဝင်လိုက်ပါဦးမယ်ပရိသတ်တို့အနေနဲ့တောင်ပေါ်သားရှန်ကူမီငါပြက်ကိန်း iBet 869 slogan live 22နဲ့အခြားကိန်းပေါင်း၄၀၀ကျော်ကိုတနေရာထဲမှာဆော့ကစားခြင်းရော3 Lion online agent နဲ့မိတ်ဆက်ပေးပြစီ live 22 agent ခွဲလို့ခြင်းရင်လဲမေးများစုံစမ်းနိုင်ပါတယ်လွယ်ကူမြန်ဆန် share pay plan တွေလည်းရှိနေပြီလက်ကြီးလက်သေးသမားအားလုံးကစားလို့ရနိုင်တာကြောင့်အခုပဲဖုန်းနဲ့ပိုက်ပါ09944911956613ကိုဆက်သွဲလိုက်ပါနော်ဒီမှာ၅ရက်ကျော်ကြောင်းကိုလည်းနည်းနည်းလေးပြောပြမှရပါလိမ့်မယ်အငွေဆုံးအမကတော့ Lily Luke ပို့ပြီးတော့ Jason နဲ့တန်းနဲ့အတူနေသူပါ နောက်တစ်ယောက်ကတော့ viola လို့ခေါ်ပြီးတော့သူမကမြှားပြည့်အသင်းရဲ့အသင်းဝင်ဖြစ်ပါတယ်။နောက်တစ်ယောက်ကတော့ computer hacker ဖြစ်ပါတယ်။သူမကတော့မောင်ဖြစ်သူကိုအမြဲတမ်းကြီးလို့ရအောင်အကြောင်းရဲ့ CCTV စနစ်ကိုတော့မှ hack ပြီးတော့ဝင်ရောက်ထားပါတယ်။ဒုတိယအမကတော့ melody ဖြစ်ပြီးတော့အကြောင်းရဲ့အစရမတစ်ယောက်ဖြစ်ပါတယ်။နောက်ဆုံးအမအကြီးဆုံးကတော့ sara လို့ခေါ်ပြီးတော့အရန်ကိုတော့တော်တာကြီးတဲ့သူပါ။သူတို့ဟာမိဘတွေမရှိတော့တာကြောင့်တစ်ယောက်နဲ့တစ်ယောက်ဆောင်ရွက်ရပြီးတော့မောင်လေးကိုလည်းတဲတဲလှုပ်ကြသူတွေပါ။ ဂျက်ဆင်ကတော့အမအတွေကမျက်စိတောက်တောက်ကြည့်နေမှုကြောင့်စိတ်ညစ်နေကြပါပြီ။သူတင်ငွေကျင်းတွေကတော့မှရုပ်ဖြက်ပြီးတော့သူ့ကိုကူညီနေရပါတယ်။ဂျက်ဆင်ကတော့ပုံရိပ်ကိုရင်းနဲ့ကောင်မလေးတွေအဝတ်လက်ကန်းတွေကိုယောက်သွားခဲ့တယ်။မန်းဆိုတဲ့အချောင်းသူတွေကမိန်းကလေးအဝတ်လက်ကန်းတွေကိုယူနေတဲ့ဂျက်ဆင်ကိုတွေ့သွားလို့စီကံထိန်ထိန်ရဲ့ခန်းတွေကိုဆွဲခေါ်သွားခဲ့ပါတယ်။ဂျက်ဆင်ကတော့သူ့အမတွေကြောင့်ဘလို့ပဲဒုက္ခရောက်ရောက်ကြိတ်မှိတ်ပြီးတော့ခံစားနေရပါတယ်။သူအင်ပြောင်တော့လဲသူယုံကန်းရောက်ခဲ့တဲ့အချောင်းကိုအမတွေမသိပါစေနဲ့လို့ဆူတောင်းပြီးတော့ပြန်လာရတာပါ။ဒါပေမဲ့အမတွေကအထွေထူးဘာမှမပြောကြတာကြောင့်ဂျက်ဆင်ဟာစိတ်အေးသွားခဲ့ပါတယ် ရန်ရော့တော့အမားတို့ဖြစ်သူမဲလိုရီကဂျက်ဆင်ကိုဘာဖြစ်လို့မင်းကလေးရဲ့ဝယ်လေကန်းတဲ့ကိုရောက်ခွဲရတာလဲလို့အမေးခဲ့တယ်။ဒါကြောင့်ကြံတဲ့သူတွေအားလုံးမျက်လုံးတွေပြူးကုန်ကြပါလေ။အဲဒီစကားကိုကြားလိုက်ရချိန်မှာအကြီးဆုံးအမဖြစ်သူဆာရာကတော့ဒေါသထွက်သွားတော့တယ်။သူ့ကိုယ်အမတွေကတရွတ်တိုက်ဆွဲခေါ်သွားကြပြီးတော့ဇောက်တိုးဆွဲတာကြကဘာဖြစ်လို့မင်းကလေးအခန့်နဲ့တော့တယ်လဲလို့ဝိုင်းမေးကြပါလေ။ငယ်ငယ်လေးကလည်းမင်းကလေးရဲ့နဲ့များတဲ့ချင်းဆိုင်ရင်အသေးကွက်တဲ့တဲ့မောင်ဖြစ်သူအချောင်းကိုတိထားမှလို့ဗျာမင်းကလေးနဲ့မှမရောနှောဖို့တတိပေးထားခဲ့ကြတာပါ။ဒါပေမဲ့ဂျက်ဆင်ဟာအရွယ်ရောက်လာပြီးဖြစ်တာကြောင့်သူလဲရည်စားထားချင်တာဘောလို့ပြန်မပြောစဖို့ပြန်ပြောလိုက်တော့တယ် အ adamu လိုဆာရာဆိုတဲ့အမကဒါဆိုရင်လေအမငားယောက်စလုံးကိုရှင်းနိုင်မဲ့ရီစားမျိုးရှာတွေ့ရင်တွေ့နိုင်တယ်လို့ခုန်ပြပေးခဲ့ပါတယ်။အမငားယောက်လုံးဟာသူ့နေအိမ်မှာသူတော်ကြသူတွေမဟုတ်လို့ဒီကိစ္စဟာမလွယ်ပေမဲ့ဂျင်ဆင်ကတော့စ조사ကြည့်ဖို့သဘောတူလိုက်တော့တယ်။နောက်တစ်နေ့မနက်မှာဂျင်ဆင်ကစိုင်းမိုးတို့ခုမှရီစားအလိုရှိတယ်ဆိုပြီးတော့ရေးပြီးကြော်ညာခဲ့ပါတယ်။တငငယ်ချင်းတွေကတော့မန်လို့ခေါ်တဲ့ကောင်မလေးကိုစဉ်းစားကြည့်ပါလားလို့ပြောခဲ့တယ် မန်းဟာလူဒန်းကိုကွညီတက်တဲ့ကောင်းမွန်တဲ့အကျင့်လေးရှိတယ်လို့ဂျက်ဆင်ရဲ့အမအရီလည်းသဘောကျမယ်လို့လည်းထင်ကြပါရဲ့။ဒါနဲ့ဂျက်ဆင်ဟာမန်းနဲ့တွေ့ကြည့်ဖို့စုံဖျက်ခဲ့ပါရဲ့။ဒါပေမဲ့သူကဗဲမင်းကြီးနဲ့မှဇကားမပြောဘူးကြတဲ့ကြောင့်မန်းနဲ့ဇကားပြောဖို့အခက်အခဲရှိနေပါရဲ့။ဂျက်ဆင်ရဲ့တင်ငယ်ချင်းဖြစ်သူကဂျက်ဆင်ဟာအမအရီရဲ့အမညာမတာချုပ်ချယ်တာကိုခံနေရတယ်ဖြစ်ကြောင်းနဲ့အယံသနာစရာကောင်းတဲ့ကောင်းလေးဖြစ်ကြောင်းမန်းကိုတွားပြီးတော့ပြောပြခဲ့ပါရဲ့။ မန်းကတော့ဒါကိုကြားလိုက်ပြီးတဲ့မှာဂျက်ဆင်ကိုတန်းနှားသွားခဲ့တယ်ဒါကြောင့်မန်းကဂျက်ဆင်စီကိုတွားပြီးတော့မိတ်ဆွေဖွဲ့ဖို့ကြိုးစားခဲ့ပါတယ်။အဲဒီအချိန်မှာဝက်ဝံရံကြီးတစ်ကောင်ကចောင်းသားတွေကိုလိုက်ကိုက်နေပြီးတော့អော်ပြီးပြေးလာတဲ့ចောင်းသားတယောက်ចောင်းအားလုံးရွံ့ရွံ့တဲတဲဖြစ်ကုန်ကြပါတယ်။ဂျက်ဆင်ကအားလုံးကိုគូនီဖို့အတွက်ទួយែកောင်တယောက်လိုပြေးលោអော်ဟစ်ပြီးတော့ပြေးခိုင်းနေပါတယ်။ဒါပေမဲ့ဝက်ဝံကတကယ်ဝက်ဝံအစစ်မဟုတ်ဘဲနဲ့အယုံဝက်ဝံကြီးဖြစ်နေတာမို့လို့ဂျက်ဆင်ကအချက်ဟတ်တက်ကြီး꽽းပါတော့တယ်။ဒါပြင်အဲ့ဒီအယုံဝက်ဝံကပဲဂျက်ဆင်ကိုတွန်းချလိုက်တာမို့လို့ဂျက်ဆင်ဟာဒလိန်ငောက်ဝဲပြ အဲ့ဒီမှာဒီကိစ္စကြောင့်ပဲမန်းနဲ့ဂျက်ဆင်ဟာတငယ်ချင်းတွေဖြစ်ပြီးတော့အတူတူအချိန်ဖြုန်းခွင့်ရခဲ့ပါလေ။အဲ့ဒီအချိန်မှာဂျက်ဆင်ရဲ့အမားနှစ်ယောက်ရောက်လာပြီးတော့ကိုဘဘကို view မဆိုင်တဲ့မောင်ဖြစ်သူကိုဂယုဏတော့တော့နဲ့စူးငေါ့ကြပါတော့တယ်။ဒါကိုမန်းကမြင်လိုက်တော့လူနာကိုဒီလိုမျိုးစံတန်းရပါမလားဆိုပြီးတော့အော်လိုက်ပါတော့တယ်။ပြီးတော့ဂျက်ဆင်ကသူပီစားမလို့မတိမကင်ချာနဲ့လို့အော်လိုက်တော့တယ်။ဂျက်ဆင်ကတော့ဒါကိုကြားလိုက်ရလို့ယင်နေပါတယ်ဒါမှမထထောင်သွားပါတော့တယ်။အဲ့ရောက်တော့အမားတွေကနေတကယ်ရေးသားရတော့ပြီလားလို့မေးကြပါလေ။ဂျက်ဆင်ကတော့အောင်းနိုင်သူတယောက်ရဲ့အပြုံးနဲ့တိတ်တိတ်ချာချာမဖြစ်ပဲနဲ့ဆရာကြီးစတိုင်နဲ့အထာကိုင်းနေပါလေ။ ဒါပေမဲ့အမအကြီးဆုံးကတော့ကြောက်လို့အမှန်တိုင်းဖြစ်ရပါတော့တယ်ဒီတစ်ခါမှလည်းဂျက်ဆင်ဟာသောက်တိုးချိတ်ကံရပြပြပြီးတော့ဆဲဆဲကံရပြမှာပါတရဲတွဲမှာရီစားရတယ်ဆိုတာမဖြစ်နိုင်ဘူးလို့အမတွေကအဲ့ဒီလူကိုအထင်ကြီးကြတာပါဂျက်ဆင်ကတော့တာဟာမြင်းမြင်းချင်းချက်တာပါလို့ရှင်းပြပေမဲ့လည်းမယုံကြပါဘူးဒါပေမဲ့ဂျက်ဆင်ရဲ့ကောင်မလေးမန်းအနေနဲ့အခြေအနေဘလို့ရှိလဲဆိုတာသိရဖို့စုံစမ်းဖို့စဉ်းစားကြပါတယ်နောက်တစ်နေ့မှာအမအပေါင်းဟာဂျက်ဆင်နဲ့မင်းတို့ရှိတဲ့ဂျောင်းကိုလိုက်သွားကြပါတယ်မင်းနဲ့ဂျက်ဆင်တို့အတူရှိနေကြချိန်မှာမင်းကိုပညာဆန်းတဲ့အနေနဲ့အမတယောက်ကအမြားနဲ့ပြက်လိုက်ပါမယ်မျှားကဂျက်ဆင်ရဲ့ကောင်ကိုပဲသွားဆိုင်နေကြ မင်းကတော့ဗာဖီလိုဒီလိုအကျန်းဖက်ရတာလဲဆိုပြီးတော့အမားတွေကိုပြန်ပြဲပါလေအမားတွေကလည်းမင်းနဲ့ဂျက်ဆင်တို့ကို꽌အောင်လုပ်ဖို့နီကလန်မျိုးမျိုးနဲ့စူးစမ်းကြပေမဲ့လဲဂျက်ဆင်ကမင်းရဲ့လက်ကိုမလွတ်တန်းဆွဲပြီးတော့ထွက်ပြေးပါတယ်ဒီချိန်မှာလူတရယောက်ကစမ်းတက်ခံနဲ့မှာပောက်ကွဲစေတယ်ပြင်စီတွေကိုပြင်ဆင်နေပါတယ်သူကကြောင်းထဲမှာဖောက်ခွဲပစ်လိုက်တာမို့လို့အမားတွေဟာဂျက်ဆင်နဲ့မင်းတို့ကိုမျက်ခြေပြတ်သွားခဲ့တယ် เจสันနဲ့မင်းတို့ကတော့လွတ်သွ <exemple> ားပြီမို့လို့ရေခဲတောင်ဆားနေကြတာကိုမြင်ရပါတယ်တကယ်တော့မင်းဟာเจสันကိုဒီမင်းကလေးတွေကအနိုင်ကျင့်နေတယ်လို့ထင်လို့เจสันရဲ့ရည်စားအဖြစ်ဟန်ဆောင်ပေးနေတာကိုသိသွားခဲ့ပါတယ်ဒါပေမဲ့မင်းရဲ့အနားမှာပဲနေကြတာမို့လို့เจสันကအဖြစ်မှန်ကိုမပြောပြဘဲနဲ့ဆက်ပြီးတော့ဟန်ဆောင်နေခဲ့ပါတယ်အဲ့ရောက်ချိန်မှာတော့ဒီနေ့เจสันနဲ့မင်းကိုတောက်ပြုတ်တာမှအောင်မြင်ခဲ့တဲ့အကြောင်းကိုဝန်ခံခဲ့ကြတယ်ဒီတော့ကွန်ပျူတာ hacker မကမန်ကိုနာမည်ဖြတ်မယ်ဆိုတဲ့အကြံနဲ့အင်တာနက်ကိုဆောက်သုံးလာတော့တယ်ဒါပေမဲ့မန်ကိုအချက်ကွဲအောင်လုပ်ပြီးတော့အင်တာနက်ပေါ်မှာတင်ပေါ်လုပ်နေချိန်မှာမိကပြတ်သွားခဲ့ပါတယ် အဲ့ဒီမိကိုဖျက်လိုက်တော့လည်းအချားသူမဟုတ်ပဲနဲ့စာသက်ခမ်းလည်းကလူတယောက်ပဲဖြစ်ပါတယ်။သူကဘသူများပါလဲ။သူကဘာဖြစ်လို့မင်းနဲ့ဂျက်ဆင်တို့ကိုလိုက်ခုကြီးနေကြတာလဲဆိုတာကတော့မသိရသေးပါဘူး။အိမ်ထဲမှာတော့ Melody ဆိုတဲ့အမကမင်းကိုပတ်ထုတ်ဖို့ကြံစည်နေကြပါလေ။ဒီလိုနဲ့မင်းကို Melody နဲ့ Sara တို့အမနှစ်ယောက်ကပေါင်းပြီးတော့အကစားပြိုင်လို့သူအဆင့်ခေါ်ကြပါလေ။အဲ့ဒီဘက်မှာလည်းစာသက်ခမ်းလည်းကမြို့သားက Sara ပြည့်မဲ့ဘောလုံးထဲမှာပောက်ပွဲစဉ်မဲ့ပြစည်းတွေကိုထည့်ထားပါလေ။ဒါကိုမင်းကသိလိုက်တာကြောင့် Sara ရဲ့လက်ထဲကဘောလုံးကိုအမြန်လုပ်ပြီးတော့လွှင့်ပစ်လိုက်ပါလေ။ ဒီဘောလုံးဟာလေထဲမှာပောက်ကွဲသွားတာကြောင့်ဆာရာဟာသူ့အသက်ကိုမင်းကကယ်လိုက်တာမှန်သိသွားခဲ့ပါတယ်။ဒါကြောင့်အားလုံးဟာမင်းကိုသဘောကျသွားကြကြတယ်။ဒီလိုကြောင့်ဂျန်ဆင်နဲ့မင်းတို့ဟာဟန်ဆောင်ချစ်သူတွေကနေတကယ်အစ်ဒီချစ်သူတွေအဖြစ်ရောက်ရှိသွားကြပါတယ်။သူတို့ပဲတော့တော့ဗမာချင်းတွေ့ချင်းတွေ့စနောက်ခံရတဲ့လူကသူတို့ကိုနှောင့်ယှက်ခံလိုက်ရကြတယ်။မင်းနဲ့ဂျန်ဆင်တို့တယောက်နဲ့တစ်ယောက်ပွေ့ဖက်ထားတာကိုမြင်ရချိန်မှာအဲဒီလူစိမ်းကဒေါသနဲ့ထွက်နေတဲ့ပုံနဲ့ပောက်ကွဲနေခဲ့ပါလေ။ တနေ့တော့ဂျက်ဆင်နဲ့တခန်းနဲ့အတူတက်တဲ့ညီမအငယ်ဆုံးလီလီဟာထမင်းစားဖို့ထမင်းဘူးဖွင့်လိုက်ပါလေ။ဒါပေမဲ့သူ့ထမင်းဘူးထဲမှာပောက်ကွဲနေတဲ့ပစ္စည်းတွေပါနေခဲ့တာကြောင့်ပောက်ကွဲသွားခဲ့ရတယ်။လီလီဟာအနည်းကပ်သူမှလို့ပောက်ကွဲမှုတိုင်အောင်သတိလစ်မေ့မျောသွားရတယ်။ဒါပေမဲ့ဘေးကလူတွေကတော့ထိခိုက်တရားရမသွားကြပါဘူး။အမားဖြစ်သူသတိပြန်ရလာအောင်ပြုစုပေးနေတဲ့ဂျက်ဆင်ကိုတွေ့သွားတဲ့မင်းဟာဂျက်ဆင်နဲ့လီလီနဲ့ကိုမောင်နှမတွေမှမသိတာကြောင့်အထင်လွဲပြီးတော့စိတ်တိုသွားခဲ့ပါတယ်။ဂျက်ဆင်ကလိုက်ချော့ပြင်းမဲ့နဲ့မင်းကတော့လက်မခံဘဲနဲ့ထွက်သွားခဲ့ပါတယ်။မင်းကတော့ဂျက်ဆင်နဲ့သူ့အမတွေဒီလိုဒုက္ခရောက်ရတာဟာသူ့ ဒါကြောင်တုံမအနေနဲ့ဂျက်ဆင်တို့နဲ့ဝဲဝဲမာနေဖို့သုံးဖြတ်လိုက်တော့တယ်။တနေ့တော့မြို့ထဲမှာရေကြီးမယ့်နေ့ကိုရောက်လာခဲ့ပါလေ။မင်းဟာအចောင်းမှာမိုးတိတ်တဲ့အထီးစောင့်ပြီးတော့ပြန်ဖို့လုပ်နေတော့ဂျက်ဆင်ကတွေ့သွားခဲ့တယ်။ဒါကြောင်မင်းကိုတွားပြီးတော့ဂျိုခဲ့ပါလေ။ဂျက်ဆင်ကမင်းစီကိုလိုက်သွားခဲ့ပြီးတော့ပွေ့ဖက်ပြီးအရင်လိုပြန်နေကြဖို့ပြောခဲ့တယ်။ဒါပေမဲ့မင်းကတော့ဂျက်ဆင်နဲ့ဝဲဝဲနေဖို့အចောင်းနောက်ပြောင်းတော့မှဖြစ်ကြအောင်ပြောခဲ့ပါလေ။တနေ့တော့ဂျက်ဆင်စိတ်ညင်းညင်းနဲ့ထိုင်နေတော့မှသူ့နောက်ကိုလူတယောက်ရောက်လာလို့မင်းထင်နဲ့ပွေ့ဖက်လိုက်မိတယ်။သူကတော့မင်းမဟုတ်ခဲ့ဘဲနဲ့သူ့နောက်ကိုလိုက်နေတဲ့ဖောက်ခွဲမှုတွေလုပ်နေတဲ့သူဖြစ်နေခဲ့တာပါ။ သူကဂျက်ဆင်ကိုကျဉ်စန်းနဲ့တုတ်ပြီးတော့ဖမ်းခေါ်သွားခဲ့ပါတယ်။အမရိကကတော့မောင်ဖြည့်သူပြောင်းနယ်လို့လိုက်ရှာနေခဲ့တယ်။အဲဒီချိန်မှာဂျက်ဆင်ကိုဖမ်းရသူကအစီစဉ်တင်းစက်သူဟန်ဆောင်ပြီးတော့စင်ပေါ်ကိုတက်လာခဲ့ပါတယ်။သူကဂျက်ဆင်ကိုမီရှူးမီပိုင်နေပြည့်တဲ့ဒုံးကြီးမှာခြစ်ထားပြီးတော့ဖောက်ခွဲပြစ်မှာဖြစ်ပါတယ်။တကယ်တော့သူကဘန်းကိုချိန်နေခဲ့တဲ့သူဖြစ်ပြီးတော့မန်ကဂျက်ဆင်ကိုရွေးချယ်သွားလို့အသေးအကွဲနေတဲ့သူဖြစ်ပါလာတယ်။ဒါကြောင့်မို့လို့သူကဂျက်ဆင်ကိုလက်ဆားချေဖို့အလို့ရှိနေတဲ့သူဖြစ်ပါတယ်။အမအဖြစ်သူနဲ့တင်ကင်းကျသူကဒုံးကြီးကြီးပြန်တက်ပသွားအောင်ကြိုးကိုဝိုင်းဆွဲကြပါလာတယ်။ဒါပေမဲ့သူတို့အကြည်ကြီးမထိနိုင်ကြဘဲနဲ့မီး ဒါကြောင့်တော့အနေနဲ့ဂျက်ဆင်ကအကောင်းမလေးဖြစ်တဲ့မင်းကိုဘလောက်ချစ်ကြောင်းဝန်ခံခဲ့ပါတယ်။ဂျက်ဆင်ကတော့လေးဘက်ကိုပြန်တက်သွားပြီးတော့ဒုံကြီးကြီးပောက်ပွဲသွားကြမှာတော့သေဆုံးသွားခဲ့ပါတယ်။မင်းကတော့ဂျက်ဆင်ရဲ့အုတ်ဂူလေးကိုသွားနှုတ်ဆက်ခဲ့ပါတယ်။ဒီအချိန်မှာဂျက်ဆင်ကဘွားခင်းနဲ့ပေါ်လာပြီးတော့သူဟာမသေးပဲနဲ့လက်ပဲချိုးသွားခဲ့တာဖြစ်ကြောင်းပြောခဲ့တယ်။တကယ်တော့မင်းလာနှုတ်ဆက်နေတာကဂျက်ဆင်ရဲ့အုတ်ဂူမဟုတ်ဘဲနဲ့လုံခဲ့တဲ့နှစ်များစွာကဆုံးပါသွားခဲ့တဲ့သူမရဲ့အမေရဲ့အုတ်ဂူသာဖြစ်ပါတယ်။နောက်ဆုံးကမှမြင်ရမှာကတော့ဂျက်ဆင်ရဲ့အမရီဟာအရင်လိုပဲဂျက်ဆင်ကိုတုခပေးနေတဲ့ကြာရောမြင်ခွင့်နဲ့ပဲစတဲ့င်းသွားခဲ့တာဖြစ်ပါတယ်ခင်ဗျာ။ အစလုံးလည်းမြေမို့တယ်လည်းပြည်သူများအားလုံးကိုအထူးပဲကျေးဇူးတင်ရှိပါခင်ဗျာဇာကလေးအမိကတော့ How to train our dragon လိုပဲခေါ်ပါတယ်